spiritual narcissism, spiritual narcissistic 아 장어 디니 뷰아오 디비디오가 너 이모 나오가 되게고 intention 강강네 베이징의 메시지를 듣고 싶어. 디보마 꼬의 아드웨미에 꼬의 피니에 꼬의 perception 뭐노 꼬꼬 팀이 유사비로 깜라이데 야드쿠가 너 이모 베이징의 메시지 마호포 꼬꼬 팀들로 깜라이메시우리아 가자이노. I am not responsible for that. No, your perception is not my responsibility. Timmy, you said that day, Ali. I mean, you are a new shima, my bono. So, are you more go be in a message? Go, you know, Yongji, a dojamo. Intention gong of she a dojamo. The topic could be a rago, confident and be she. A man, I'm pure. Spiritual narcissist in a jungle, lunger, linga, nilagama, you know, three tami lara. Aro, bota bada, no, the. မိသားစုကကြီးပြင်းလာတယ်။နော်ယမုန်တို့အသက်15နှစ်မှာယမုန်တရားစတိုင်ပူတယ်။စတိုင်ပူပြီးတော့ဒီလိုမျိုးဓမ္မလေးလာနော်ဝိပဿနာလေးလာပေါ့နော်။ဒီလိုလောက်လာဆိုတဲ့အခါမှာယမုန်တို့ကလေဖခင်တရားကိုးွယ်တဲ့သူနော်ဥမာအရန်ကိုဖခင်တရားလှုပ်တယ်ဓမ္မအကြောင်းနေပြောတယ်ဓမ္မမှောက်ရင် spiritually ပေါ့နော်ကောင်းအောင်လုပ်နေတဲ့သူတွေဥမာယောဂလုပ်နေတဲ့သူတွေလည်းဖြစ်ရင်ဖြစ်မယ်ဟီလာတွေလည်းဖြစ်ရင်ဖြစ်မယ်ဂူရုတွေလည်းဖြစ်ရင်ဖြစ်မယ်။ So ဒီလိုမျိုးဟိုပေါ့နော်လူတွေကိုကူညီပေးနိုင်တဲ့သူ spiritual coach ပဲဖြစ်ဖြစ် life coach ပဲဖြစ်ဖြစ် consultant ပဲဖြစ်ဖြစ် psychologist ပဲဖြစ်ဖြစ်အဲ့တော့ဒီလိုမျိုးလူပုံစံမျိုးတွေကယမုန်းတို့ရဲ့ဘဝကိုကူညီပေးနိုင်တယ်ယမုန်းတို့ရဲ့စိတ်ကိုငြိမ်းချမ်းသွားအောင်เนาะလှုပ်ပေးနိုင်တယ်ဆိုတဲ့စိတ်ရှိတဲ့အတွက်ကြောင့်မို့ဟိုဒီလို public figure တွေကိုတော်တော်များများကအထင်ကြီးကြတယ်ဒီအချင်းချင်းမှုနောက်မှာတစ်ခါလေကြရင် Teruk biar demi aku jom biro, kau kau ayam cedau no, di luar itu ayam cedau di luar itu follow laut deh. So, oh cedau nak mana kahli jay, amam amian dua hari si deh. Ludiau ya social media bawa, piar dia laut deh update si si me, beri si deh update si si me. No tu yongji kowe deh pada ini pada deh, hari tu senyuman salu deh naik leh deh hame. Tapi cara le, di dalam share deh, tapi me apa macam cara, di hari kau melayan apa ne? လူတွေကိုတော့ခပ်ပေးတယ်เนาะလူတွေကိုလိမ့်လေလှဲစားတယ်เนาะဟိုဒီငါးပါးတီလာမလုံမဲနဲ့ကိုယ့်ရဲ့ယောက်ျားမိန်းမကိုဖောက်ပြန်တယ်ဒါပေမဲ့ယမုန်တို့ social media မှာသွားကြည့်လိုက်မယ်ဆိုတဲ့အခါကျရင်သူတို့ရှယ်ရတဲ့အရာတွေကလုံးဝကိုတရားဓမ္မတွေကို share ထားများတယ်ဆိုတော့အဲ့လိုပြောလိုက်လို့တရားဓမ္မကိုယုံကြည်တဲ့သူတွေကဟိုလိမ့်လေနေတာလားဆိုတဲ့အခါကျတော့ အဲ့လိုထင်သွားရဲဆိုတဲ့အခါကျရင်မုန်းတို့ကတကယ်ကိုအနှစ်သာရရှိပြီးမွန်မြတ်တယ်။နော်ယမုန်တို့ရဲ့စိတ်ကိုနူးညံ့အောင်ဆုံးမပေးတယ်။တရားတွေကိုစော်ကားတာမဟုတ်ဘူး။အဲ့တော့အခုဖြစ်နေတဲ့ဖြစ်ပျက်တရားလေးလူပုတ်ကိုတိုက်ခိုက်တာမဟုတ်ဘူး။ Spiritual narcissism ကဘုဒ္ဓဘာသာမှာလည်းတွေ့ရတယ်။ခရစ်ယာန်မှာလည်းတွေ့ရတယ်။အစ္စလာမ်မှာလည်းတွေ့ရတယ်။ ကဘာပေါ်မှာရှိတဲ့ဘာသာတွေအကုန်လုံးမှာ spiritual narcissism ဒီလိုမျိုးဟိုကောင်းမြတ်တဲ့ဘာသာရေး No, di lo kau mian de, daya dema de ko, aluai tungsa lobi ro. No, di lo de ko, ko ya naulai de ko, opo main taya. No, yang ko asal yau de adui de ko, tebe da. No, bi de kali jai nenek libo no violence pade, menunya bu, mati mui bu, jauhin jantan de, di lo mio idea de ko, bahaya de ko, atung cabi ro, tebe da ko, imanu a spiritual narcissism lo kora. Holy the jojo phet twa le spiritual leader tiao chang yimo nen ne le pyo pya chin ne tu na me ya bikram lo kho re a lo bikram ga india lu myo tu ti yoga chin sin hot yoga su de a di yoga chin sin ko tu a twin ke de twin ke pi yo di america ma ayan ko holy the jojo phet khe de bikram so pi yo documentary le shi ba netflix ma a chain ya yin no yimo twa chi se chin ne a lo spiritual abuse ga belo myo le spiritual narcissism ga belo myo le ti yaung lo a lo तू का तू शिव ला बीरो डी योगा ला सीपुरे तूरे को तू का ना प्योरा को लखें ये नो ना को तेसा शिं लाये पिये नहीं उपामसो लोपे में नो सो अरो डी जिंजने को डी ता बोबियो कांडवाला आ ना लोपे नाइने बेकरेंगा तू शिव ला बीरो सीपुरे डी योगी डी फॉलोअर्स को बोलो तेंतुएं ले सो रो यू आर चोजन मैं उन्हा တပည့်လူတွေကိုအောင်ရွေးမချယ်ဘူးဥမာထားပါတော့လူအယောက်တရာမှာတယောက်တည်းဒီကျင့်စဉ်တွေကိုသင်မေးမယ်ဆိုပြီးပြောလိုက်တဲ့ဆိုတဲ့အခါကျရင် we feel so special เนาะယမုန်းတို့စိတ်ထဲမှာဟာ
ငါကတော့တကယ်ကိုဟိုတော်လို့ပဲဖြစ်ရမယ်သူငါ့ကိုဒီလိုမျိုးဟိုထရိန်လုပ်ပေးခြင်းနဲ့သင်ပေးခြင်းနဲ့ဆိုတဲ့ကဟိုဘောနော်သူတခုခုငါရှိမှာမြင်လို့ဖြစ်လို့မြင်ဆိုတဲ့အဲ့ဒီယုံကြည်ချက်လေးဖြစ်သွားတယ်ဒီပြခရန်ကအထူးသဖြင့်အမျိုးသမီးတွေကိုသူတို့ဒီလိုမျိုးဟိုပေါ့အောင်မြင်အောင်လုပ်ပေးမယ်ကြောက်ကြောင်းလုပ်ပေးမယ်နော်တကယ်ကိုဟိုပေါ့ဒီဟော့ဂျီယိုဂါကိုသင်ရင်း
မျိုးသမီးတွေကိုနော်ဟိုကင်ဒီကင်လုပ်တယ်နော်ဒါတော့သူ့မှာမိသားစုရှိရယ်နော်ပြီးတော့ try ဦးပေါ့နော်ဒီအမျိုးသမီးတွေနဲ့သူအတင်းအာဓမနော်ကာမဆက်ဆက်ဖို့ကြိုးစားတချို့အမျိုးသမီးတွေဆိုရင်အာဓမပြုချင်းခံရတဲ့အထီတောင်မှနော်သူကဒီသူ့ရဲ့ဒီ spiritual power သူကသူရန်ကိုမှုမြတ်တယ်သူ့လောက်တော်တဲ့သူဘယ်သူမှမရှိဘူးသူကဒီအကြောင်းတွေကိုအသိဆုံးသူသာလင်းနော်ဒီစွမ်းအားကျင့်စဉ်တွေကိုပေးနိုင်နေဆိုတဲ့ဒီ idea ကို now like day followers day ယောဂီတွေအပေါ်မှာသူဒီလိုထည့်ထားတယ်အဲ့တော့အမျိုးသမီးတော်တော်များများကနော်အမျိုးသမီးပဲအမျိုးသားပဲဖြစ်ဖြစ်ပေါ့နော်ဒီ spiritual abuse ကိုလေရမုံတော့တခါကျရင်တတိမထားမိကြဘူးဘာဖြစ်လို့ဆိုတော့အရန် confuse ဖြစ်ဖို့ကောင်းတယ်လေဒီလိုကောင်းတာတွေလုပ်နေတဲ့သူเนาะကောင်းတာတွေကိုသင်ပေးတဲ့သူကဒီလိုလုံလိမ့်မယ်ဆိုတဲ့အဲ့ဒီမျောလင်းချက်ကြီးအဲ့ဒီယူဆချက်ကြီးရမုံတို့ရဲ့ဒီ foundation မှာစိတ်ထဲမှာရှိမနေဘူးအဲ့တော့ဒီလိုမျိုးသူတို့ရဲ့အမူအကျင့်တွေเนาะဟိုတော့အလွဲသုံးစားလုပ်မှုတွေเนาะဒီ abuse တွေကိုကိုကကြုံလိုက်တယ်ဆိုတဲ့အခါမှာမယုံနိုင်တာတွေဖြစ်တယ် confuse ဖြစ်တယ် so a deep spiritual narcissism ကအနေရရှိတဲ့တည်းမှာ narcissism လို့ပြောလိုက်တာ ਨੇ ရမနိုးကတိပိတာအတ္တမနာဝါဒအဲ့တော့နေရာလေးတွေဒါ क्वे သွားမယ်ဒါပေမဲ့သူ့ရဲ့အကျင့်ပုံစံသူ့ရဲ့ visa လက္ခဏာတွေကတော့တော်တော်များများကစစ်နေတယ်နောက်ထပ် example တစ်ခုကကြတော့ဒီခရီးယံဘာသာရေးကောင်းဆောင် Jim Jones ဆိုတာပေါ့နော်ဒီ Jim Jones ကသူ့မှာခုနကလိုပဲ Bikram လိုပဲ follower တွေရှိတယ်နောက်ပိုင်းသူကအရန်ကိုအစွန်းရောက်သွားပြီးတော့သူ့နောက်က follower တွေကိုသူကဒီဖြောရည်တစ်ခုထဲမှာအစိတ်ခတ်ပြီးတော့တက်ပြီးတော့ mat suicide ပေါ့နော်အားလုံးလူအစုလိုက်အပြုံလိုက်တက်တည်တဲ့အဲ့ဒီဖြစ်ရလေးတစ်ခုဖြစ်သွားရပေါ့နော်ဆိုအဲ့တော့ Jim Jones ကိုလည်းရေမုံတော့ကဒါ spiritual narcissist လို့သတ်မှတ်လို့ရတယ် narcissistic ဖြစ်တဲ့ spiritual ကောင်းဆောင်တွေရလေဘယ်နေရာမှာမဆိုဘယ်ဘာသာမှာမဆိုရှိတယ်ဆိုအဲ့တော့ဒါကိုပြောတာကလေဘာသာရေးကိုစော်ကားရလဲမဟုတ်ဘာဖြစ်လို့ဆိုတော့ရေမုံယုံကြည်တာကလူတွေရဲ့ယုံကြည်မှုသူတို့ရဲ့ faith ကတခါလေကြာရင်ဘာသာရေးကြောင့်ပြောင်းလဲသွားတယ်အများကြီးရှိတယ်ဘာသာရေးတရားအစုံမှဆိုအရှမ်းကိုတင်မွေတယ်လူတယောက်ကိုလုံးဝချွတ်ချုပ်ကြနေရတယ်ပြောင်းလဲလောင်လုံနိုင်တဲ့အစွမ်းရှိတယ်ဒီလိုမျိုးတွေတိမ့်သွင်းတာတွေမှိုင်းတိုက်တာတွေကိုကိုကမခံချင်ဘူးဆိုတဲ့အခါကျရင်မုံတို့ကနည်းနည်းတော့ပါနှက်ဖို့လိုတယ်အဓိကရမုံတို့သတိထားရမယ့်အချက်လေးနှစ်ချက်ရှိတယ်ကိုချစ်ခင်မျက်နှာရတဲ့သူကိုလေးစားရတဲ့သူအားကျတဲ့လူ admire ဖြစ်တဲ့သူကသူပြောတာနဲ့သူလုပ်တာနဲ့အပြောနဲ့အလုပ်နဲ့ညီရလာအဲ့တော့သူ့ရဲ့လမ်းစဉ်ကသူများကိုထိခိုက်ဖို့နော်မေတ္တာဂရုဏာကျင်နာမှုကိုချင်းစာတရားလုံးဝမပါဘူးနော်လူတွေကိုထိခိုက်ဖို့လူတွေကိုနာကျင်ခံစားအောင်လုပ်ဖို့ဆိုတော့ဒီလိုမျိုးကိုသူအားပေးအားမြောက်ပြုနေလားသူ့ရဲ့ဒီအမှုအကျင့်တွေသူ့ရဲ့တုံ့ပြန်မှုတွေလူတွေကိုဆက်ဆံတာတွေကနော်မေတ္တာပေါ်မှာအခြေမခံဘူးဂရုပေါ်မှာဂရုဏာပေါ်မှာအခြေမခံဘူးအမှန်တရားပေါ်မှာအခြေမခံဘူးအဲ့တော့မျက်လုံးမှိတ်ပြီးတော့သူပြောတာကိုယုံရမယ်သူပြောတာမယုံဘူးဆိုတဲ့အခါကျရင်ငရဲကြီးမယ်နော်အပြစ်တွေရမယ်ဆိုပြီးတော့အမှန်ကိုအမားလုပ်ပြီးဆိုတဲ့အခါကျရင်ကိုကဒါကို spiritual abuse လို့တမ်းမြင်မှုလို့တယ်အဲ့တော့ဒီဟာကို abuse လို့တမ်းမြင်ပြီးဆိုတာကအမှန်တရားပဲအဲ့ဒီအမှန်တရားကိုသိသွားပြီးဆိုတဲ့အခါကျရင်ဒီ spiritual abuse ကနေပထမဦးဆုံးယုံထွက်ရမယ်ဆိုတဲ့အဲ့ဒီအသိလေး awareness လေးရေမုံတော့ဆရသွားတယ်။နောက်တစ်ချက်ခါကြတော့ရေမုံကကိုယ့်ကိုပူပြီးတော့လေယုံကြည်မှုရှိစေခြင်း ਨੇ ။အဲ့တော့ဘသူမဆိုဟိုရေမုံတို့မှာတိုးတက်ခြင်း ਨੇ အောင်မြင်ခြင်း ਨੇ ကြီးပွားခြင်း ਨੇ နောက် relationship တွေကောင်းခြင်း ਨੇ ဟိုစီးပွားရေးတွေအဆင်ပြေခြင်း ਨੇ လူမှုရေးတွေမှာအဆင်ပြေခြင်း ਨੇ လူတစ်ယောက်ကိုကိုယ်ကဟိုလုံးဝအဆုံးမဲ့ကိုးကွယ်လိုက်တယ်အဲ့တော့ကိုရှိမှာမရှိတဲ့စွမ်းအားတွေကသူရှိမှာရှိပါတယ်သူကိုအစွန်းမဲ့ယုံကြည်လိုက်ပြီဆိုတဲ့အခါကျရင်ကိုရှိမှာရှိတဲ့ capability လုံနိုင်စွမ်းနဲ့စွမ်းအားတွေကိုလစ်လူရှိရလဲကြတယ်ကိုကူကိုမယုံကြည်ရလဲကြတယ်အဲ့တော့အရေးကြီးဆုံးကဒီမလို့ရင်ထဲမှာရှိနေတဲ့ဒဏ်ရာတန်ကျက်တွေရှိတယ်ဘယ်သူမှဆို trauma မရှိတဲ့သူရှိတယ်ဘယ်သူမှဆိုဒဏ်ရာတန်ကျက်မရှိတဲ့သူရှိတယ်တင်းစရာမြင်စရာကြားစရာဒီမလို့ကိုတင်ပြပေးနိုင်မယ့်စရာတွေလိုတယ်
เนาะยมุ่งมาเลยดิโลเมนทอร์ได้ชีได้ therapist ได้ชีได้ psychologist ได้ชีได้ but now so กูที่เกี่ยงยิ่งจะมุดด้วยที่เกี่ยงอนาคตกู healing ลบผู้ด้วยที่เกี่ยงกูเปลี่ยนมีอ่ะกูเปลี่ยนมี new version pandibu ด้วยนอกจากอะคูยมุ่งอันนี้พี่นอกจากดีแท้ก้าวเนี่ยยมุ่งกู pandibu สุดอะขาใจเลยยมุ่งนู้กูเรียนรวยพี่กูกูเรียนรวยพี่ประตูมาลาลุไปลุไม่ยาวว่ากูกูจูซ่าอยู่พี่น้องที่ healing แล้วที่อับไปอ่ะที่แกก็ transformative ผิดที่พยองเล่มูเรียวเลยยิ่งมองป้าเวนเจมาลูรีอันยายเลยใช่ไหมยิ่งมองอันยายจงบูเลยยิ่งมองคลายเนี่ยมาเลยตัวมันตัว healing ก็ปมแม่เล่าเนี่ยที่ abuse เนี่ยลุ่มยาวลาเลยที่แกก็ว่าน้องอันเพี้ยมามาชีบูโลเทนเทียล่าอ่างอุปสู้ยาเลยอัดด้วยจงเนี่ยจงมีรอน้องกว่ากูเปลี่ยนเลยทูทาวปีที่แกก็เจ้าคายเนี่ย survivor เรียนเนี่ยพี่รอ thriver ผิดลาเลยตัวที่กันเลยกว่ากูจูซาปีว่ากูยังใส่ลงในเนี่ยใส่กูยงจีเลยแต่แม่ดีลูเรียเลยใส่เทมันเลยยันหนึ่งชาเลยลูรีกูเล่นเจนน่าเลยมีตาเลยสีเลยกูเจนที่ยาเลยสีเลยแล้วที่เรามีลูมีเรียเลยยามโนนี่ยาไรมาบาดาไรมา even บาดาแม่ในมาเรามาที่เรามีใส่ทามีลูสีเลยสุดแรงขาใจเลยบัลลาวดาวกางเลยมาเลยลูยามโนเราจุ้ยมีเลยที่เรามีลูมีเลยปูบีว่ายาลาเลยเมลูเลยยามโนเรา optimistic ผิดเลยนุ่งยันเต็มมือเลยเตียดมาเลยเนาะยามโนเอ๋บอกว่ากูอจูเจซูพิวนี่เลยที่เตียดมาเลยกูเลยอัลเวตงซาลงไหนนากาเลยบาดายูกูกังเซนตัลลุไม่ยาวลูรีเอ๋ดีเซอมูอจินสยายเตจาวเมเนาะกวยบยาชานาไรผิดตัวเลยมันยิ่งยุดาเลยผิดตัวดัดเด้ spiritual abuse กูเลยตะชั่วคู่จีนี่เนี่ยกูจงบูโลบอนอใส่เทียมอยู่อ๋อจะมาคันซากันย่าละจะโนคันซากันย่าละโอ้ดีอภิเพี้ยนเลยเนี่ยไต่ใส่เนี่ยสุดแล้วขาใจเลยดีก็ไม่เอามายมงลาเปียวปะไปบ่ายมงมาตะเกโกปอเนาะซีลงเนี่ยคอมมูนิตี้เลยရှိပါတယ် so share your story အဲ့တော့ကိုရဲ့အကြောင်းကိုပြောပြရဲဆိုတဲ့အခါကျရင်လေသူများကကိုအကြောင်းကိုမြင်သွားပြီးထတ်တူကြရဲဆိုတဲ့အခါကျရင်အားလေးဖြစ်သွားအောင်လို့ဒီဗီဒီယိုလေးကကိုရဲ့တငယ်ချင်းဘောင်နမလို့ဖော်ကိုင်းပဲမိသားစုကကြီးတင်နေနောက်သူတို့ဒါကိုကြည့်ပြီးတော့တခုခုလေးတော့သူတို့စိတ်ထဲမှာအကျိုးကျေးဇူးလေးရတော့မယ်ဆိုတဲ့အခါကျရင် share ပေးပါလို့ရမောကတောင်းဆိုချင်ပါတယ် See you in next video